ငါဆိုတာသူ့အတွက်ဘာမှမဟုတ်ခဲ့ပါလားကိုကသာတန်ရောစင်တွေအချစ်တွေကိုကိုးကွယ်ပြီးသူတယောက်တည်းကိုပုံအောင်ပြီးချစ်နေမိတာနေရတာကသူ့ကိုရှေ့တန်းတင်ပြီးကိုဖြစ်ချင်ခဲ့တာတွေကိုတောင်မျိုးသိဖြစ်ခဲ့ရတာဒါပေမဲ့ဘလောက်ပဲပေးဆက်ခဲ့အရာမထင်ပါဘူးလေသူ့ကြောင့်ကြာခဲ့တဲ့မျက်ရည်တွေဟာသူ့အတွက်တော့ဟာတာပဲမျက်ရည်လွယ်လိုက်တာဆိုရက်အပြစ်ရှာစရာတစ်ခွက်ရသွားတယ်သူ့ကြောင့်ကိုနာကျင်နေရတာတွေဟာသူ့အတွက်တော့အပျော်အပြက်ပါပဲသူကိုယ်တိုင်မှမခံစားဘူးလားပဲတိမှလဲပိုချစ်ပြလိုက်တယ်ဆိုတာပိုပြီးပြစ်ထားခံခြင်းလို့မဟုတ်မှန်သူ့ကိုနားလဲအောင်ရှင်းပြလို့ရရင်တယောက်ရှင်းပြပေးစမ်းပါပိုချစ်တယ်ဆိုတာတစ်ဖက်စီကလည်းအချစ်တွေပိုပြီးလိုအပ်နေလို့ဆိုတာမှတည်တက်အောင်တင်ပြပေးလိုက်စမ်းပါဘယ်နေရာမှမဆိုသူ့အတ္တတွေတာထိတ်ဆုံးကဖြစ်ပြီးကိုဆိုတာသူ့အတွက်ဘယ်နေရာမှရှိမနေခဲ့တာပါတခါတလေကြတော့လူတယောက်ဆိုတာမှန်းတောင်တိမှတိသေးရလားလို့တန်တရားဝင်မိတယ်ပြစ်ထားလိုက်တာများချစ်တယ်ဆိုတဲ့စကားမပြောခဲ့ဘူးတဲ့အတိုင်းပဲကိုကပဲအကဲပူမိတာဖြစ်မှာပါဒါမှမဟုတ်သူ့အတွက်ကိုကဘယ်နေရာမှဘာမှအရေးမပါတာလဲဖြစ်ချင်ဖြစ်နေမှာပေါ့အသားကျသွားတဲ့အချိန်ထိနာကျင်နေအောင်မှာပေါ့ကိုယ်တိုင်ကမှအမှတ်မှမရှိခဲ့တာဘလောက်ပဲပေးဆက်ခဲ့ဘာများလှုပ်ပေးခဲ့လို့လဲဆိုတဲ့စကားတွေကြားမှာကိုကအယူပါပဲလေဆိုတဲ့အတိတကူနဲ့ရှိနေတော့တယ်ဒီဆက်ဆံရေးဟာကိုမလွတ်ချတွေတော့မြဲနေအောင်မယ်ဒါပေမဲ့ဘယ်တော့မှထူခြားလာတော့မှမဟုတ်ပါဘူးကိုမေ့သွားတဲ့အထိလူတယောက်ကိုချစ်ခဲ့ဘူးတယ်ဒါလေးဆိုရင်သူကြိုက်တတ်မှာဒီလိုမျိုးလေးဆိုရင်သူနဲ့လိုက်မှာဒီဟာလေးဆိုသူလိုချင်မှာဘယ်နေရာပဲရောက်ဘာပဲတွေ့အဲ့လိုမျိုးပဲအမြဲတွေးနေခဲ့မိတာလေငါကကောလို့မေးရင်ကိုဘာကြိုက်တတ်တယ်ကိုဘာစားချင်တယ်ကိုဘာလုပ်ချင်တယ်ဆိုတာမနှဲပြန်စဉ်းစားရတာမျိုးနောက်ဆုံးကိုယ့်အတွက်ဆိုရင်အဆင်ပြေတာတစ်ခုခုပေါ့ဆိုတာလောက်ပဲရှိခဲ့တာလေအနာဂတ်တွေဆိုရင်တူနဲ့မှတူမပါပဲကိုဘယ်အရာမှအိမ်မက်ခဲ့ဘူးလေသူမရှိတော့ရင်ဆိုတာမျိုးတခါမှရောက်လို့တောင်မတွေးခဲ့ဘူးတကယ်လဲမရှိတော့တဲ့အခါဘာမှရှိမနေတော့ဘူးပေါ့